ရှိတဲ့အခါမှာတမန်ကျမ်းစာမှာအခြေခံအားဖြင့်အပိုင်းနှစ်ပိုင်းရှိတယ်အဲ့ဒါကဓမ္မဟောင်းနဲ့ဓမ္မသစ်ဘာလဲဓမ္မဟောင်းနဲ့ဓမ္မသစ်ဓမ္မဟောင်းရဲ့ပထမဦးဆုံးကျမ်းကဓမ္မဟောင်းကျမ်းမဟာပထမဦးဆုံးကျမ်းကဓမ္မဟောင်းကျမ်းဓမ္မသစ်ရဲ့နောက်ဆုံးကျမ်းကဗျာဒိတ်ကျမ်းကြားရဟာလည်းမသိဘူးဟုတ်တယ်နော်ဟုတ်တယ်အဲ့တော့ကြက်တာအခါမသိလို့တကယ်ယေရှုကအပေါ်ကဆောက်ပြီးမေးမလို့လုပ်မရရင်ပြန်ဆင်းဆိုဆင်းလာမှာဟုတ်လားအဲ့တော့ကျမ်းစာကောင်းစဉ်66ခုရလို့ဝင်ငွေရတာတော့မဟုတ်ဘူးအဲ့ရဖို့တော့ကောင်းတယ်ဒါကြတော့ကျေးဇူးတော်ချီးမွမ်းရမယ်ငါ့ကိုအမိမပြုလျင်ဘယ်သူများပြီးတော့ထံကိုရောက်တယ်ဘာဝကနေဗျာဒိတ်လို့မရလို့ပေးမဝင်ဘူးဆိုဒီမှာဆင်းမဲ့လူတွေအများကြီးဒီထဲမှာအများကြီးအဲ့တော့ဘာလဲဓမ္မဟောင်းနဲ့ဓမ္မဟောင်းဆိုတာကသခင်ယေရှုမကြွလာခင်တုန်းကရေးထားတယ်။ဒါတော့သခင်ယေရှုလောကကိုမကြွလာခင်တုန်းကရေးထားတယ်။ဒါပေမဲ့ဓမ္မဟောင်းချမ်းကိုကြည့်ရင်ကယ်တင်ရှင်မေရှိယလောကကိုကြွလာမယ်။ကယ်တင်ရှင်မေရှိယလောကကိုကြွလာမယ်။အဲ့ဒီကယ်တင်ရှင်လောကကိုကြွလာမယ်။ကယ်တင်ရှင်လာမယ်။အဲ့ဒီဂတိတော်တွေကိုအချိန်ချင်းအထက်ထပ်ရေးထားအားတွေကိုလည်းဒီတော်ကြွလာမယ်ဒီအဲ့ဒီဂတိတော်တွေကခရစ်တော်လောကကိုကြွလာတဲ့အခါမှာဖြစ်တယ်ပြည့်စုံအဲ့တော့ဓမ္မဟောင်းဆိုတာဂတိတော်ဓမ္မသစ်ဆိုတာပြည့်စုံပြန်ပြောအောင်ပါလေဓမ္မဟောင်းနဲ့ဓမ္မသစ်ဓမ္မဟောင်းဆိုတာပြီးတော့ဓမ္မသစ်ဆိုတာပြီးတော့ဓမ္မဟောင်းချမ်းကအမြဲတမ်းသခင်ယေရှုကိုပုံဆောင်ချက်တွေနဲ့တင်ဆက်ဣသရေလလူမျိုးတွေအေဂရုပြည်မှာကျွန်ဘဝနဲ့ရှိနေတယ်အဲ့ဒီကျွန်ဘဝကနေမောရှေအဖြစ်ရွေးနှုတ်ခဲ့တယ်ဒီနေ့လောကမှာအပြည့်ရဲ့ကျွန်ဘဝမှာရှိနေတဲ့ကျွန်တော်တို့ကိုသခင်ယေရှုအဖြစ်ကယ်တင်တယ်ကဘာကြီးကိုရေလွှမ်းမိုးခြင်းအဖြစ်စီရင်တဲ့အခါမှာနောယေတို့မိသားစုတွေကသင်္ဘောတွေကိုဝင်နေတဲ့အတွက်လွတ်မြောက်သွားတယ်စီရင်ခြင်းကလွတ်မြောက်သွားတယ်အဲ့ဒီသင်္ဘောကသခင်ယေရှုပဲဒီနေ့ယေရှုခရစ်တော်အဖြစ်စီရင်ခြင်းကနေလွတ်ခွင့်ရတယ်ဓမ္မဟောင်းမှာတဲတော်နဲ့ဘုရားကိုကိုးကွယ်ကြတယ်အဲ့ဒီတဲတော်ကြီးရဲ့ပုံဆောင်ချက်ကသခင်ယေရှုပဲအဲ့တော့ဓမ္မဟောင်းကဘာနဲ့တူလဲဆိုရင်အရေးနဲ့တူတယ်လို့ဒီပြည့်တဲ့စေမှာပြောတယ်ဘာလဲတူလဲရှိဓမ္မတိကတော့ခရစ်တော်ကိုယ်တော်တိုင်လောကကိုကြွတယ်အဲ့တော့ဓမ္မတိကဘာလဲအစစ်ပြန်ပြောအောင်ဘာလဲဓမ္မဟောင်းနဲ့ဓမ္မဟောင်းဆိုတာဓမ္မသစ်ဆိုတာဓမ္မဟောင်းကဓမ္မသစ်ကအဲ့တော့အခုဒီမှာကျွန်တော်ရနေတဲ့အခါမှာကျွန်တော်ရှိသလိုကျွန်တော်ရဲ့အရေးကိုလည်းမတွေ့ရဘူးလားတွေ့ရလားတကယ်တရားရောက်နေကျွန်တော်နဲ့နှုတ်ဆက်ကြရအောင်ဟုတ်လားအာဆရာရဲ့မင်္ဂလာပါဆိုပြီးနှုတ်ဆက်ရင်ကျွန်တော်နဲ့နှုတ်ဆက်မှာလားအရေးနဲ့နှုတ်ဆက်မှာလားဆရာနဲ့နှုတ်ဆက်မှာလေတကယ်လူတယောက်ကတက်လာပြီးအရေးကိုလာနှုတ်ဆက်နေအဲ့လိုနည်းနည်းစဉ်းစားပါမယ်အဲ့တော့ဓမ္မဟောင်းဆိုတာဘာလဲတူလဲကဲအိမ်တော်ပြုတဲ့အခါအစစ်နဲ့ယူမှာလားအရေးနဲ့ယူမှာလားအစစ်နဲ့ယူမှာဟုတ်ပါမရဘူးနော်ရရင်ကျွန်တော်သမီးရဲ့အိမ်တော်ပြုရင်အရေးပေးလိုက်မင်္ဂလာသမီးအရေးယူတော့ငါသမီးတော့မခေါ်နဲ့ဆိုတော့အဲ့တော့မောဘာလဲတူလဲအဲ့ဒီနေ့ဓမ္မဟောင်းမှာပါတယ်လေဓမ္မဟောင်းမှာပါတယ်ဓမ္မဟောင်းမှာပါတယ်လေဆိုအဲ့ဒါဘာကိုဖက်ထွယ်နေတာလဲရိတ်ကိုဖက်ထွယ်နေတာဓမ္မဟောင်းမှာပါတယ်လေဒါကြောင့်သူကစနေနေ့မှာဖျားရှုဖို့ကြတယ်ဓမ္မဟောင်းမှာပါတယ်လေဓမ္မဟောင်းမှာပါတယ်လေ
အဲ့ဒီလိုပြောတဲ့အတွက်ဓမ္မဟောင်းချမ်းကိုပြစ်ပယ်တာမဟုတ်ဘူးဓမ္မဟောင်းနဲ့ဓမ္မသစ်ရဲ့ဆက်ဆက်ညီညွတ်မှုကိုကျွန်တော်နားလည်ဖို့လိုတယ်ဓမ္မဟောင်းမှာပြောထားတဲ့အရာတွေဓမ္မသစ်မှာဘယ်လိုပြည့်စုံလာသလဲအဲ့ဒါကိုကျွန်တော်သိဖို့လိုတယ်ဓမ္မဟောင်းနဲ့ဓမ္မသစ်ရဲ့ဆက်ဆက်ညီညွတ်မှုကိုကျွန်တော်နားလည်ဖို့လိုတယ်ဓမ္မဟောင်းချမ်းကိုဖတ်ကြည့်တဲ့အခါကဘာဦးချမ်းခန်းကြီး၄မှာကာယိနာနဲ့အာဗေလဆိုတဲ့ညီကိုနှစ်ယောက်ဘုရားကိုလာပြီးတော့ပူဇော်ကြကာယိနာကလေထွက်သီးနှံနဲ့ပူဇော်တယ်တဲ့အာဗေလကတော့သိုးနဲ့ဘုရားကိုပူဇော်တယ်ဘုရားကဘသူရဲ့ပူဇော်ခြင်းကိုလက်ခံလဲဆိုလို့ရှိရင်အာဗေလရဲ့ပူဇော်ခြင်းကိုလက်ခံတယ်တဲ့ကာယိနာရဲ့ပူဇော်ခြင်းကိုလက်မခံကျွန်တော်မပြောင်းလဲခင်တော့ငယ်တော့ဖတ်ဖူးတဲ့စာအုပ်ရှိတယ်အဲ့စာအုပ်ထဲမှာဘယ်လိုရေးထားလဲဆိုတော့ထာဝရဘုရားဆိုတာတဲ့အသားကြိုက်တဲ့ဘုရားလူနှစ်ယောက်သူ့ကိုလာပူဇော်တဲ့အခါမှာအသားနဲ့လာတဲ့လူလက်ခံပြီးတော့တဲ့အသီးရွက်နဲ့လာတဲ့လူကိုပြန်ခိုင်းလိုက်တယ်ငယ်ရိုင်းစာကိုဖတ်ဖို့ရှိတော့လေဟုတ်တယ်လူနှစ်ယောက်သူ့ကိုလာပူဇော်တာအသားနဲ့လာတဲ့လူတို့လက်ခံတယ်အသီးနာတဲ့လူကိုဘာလို့ခိုင်းလိုက်လဲပြန်ခိုင်းတယ်ကျွန်တော်ဇနီးတွေကငယ်တွေကခရစ်ယာန်ပဲအဲသူကကျွန်တော်ပြောပြတယ်ငယ်တော့တဲ့ Sunday School တက်တဲ့အခါမှာတဲ့ Sunday School မှာဆရာမတွေကရုပ်ပုံလေးနဲ့ Sunday School သင်ပေးတယ်ဘယ်လိုသင်ပေးလဲဆိုတော့အာဗေလတဲ့ဖះကိုလာပူဇော်တဲ့အခါမှာသူ့တိုးကတခါတော့ဝေါဖြိုးဖြိုးလေးစားခြင်းစရာလေးဒီအမေရိကန်လူတွေလို့ပြောဝါဖြိုးပြီးတော့ပူဇော်ခြင်းစရာလေးပေါ့အဲ့ဒါမျိုးလေကာယိနာတို့ဖះကိုလာပူဇော်တဲ့အခါမှာကဇွန်းရက်ဆိုအညိုးလေးဘူးဒီကအနွမ်းလေးကိုဈေးမှာရောင်းလို့မကုန်တဲ့ဟာတွေတဲ့လားအဲ့ဒါလေးဖះလည်းအာဗေလကိုလည်းလက်ခံပြီးတော့ကာယိနာကိုလည်းလက်ခံအဲ့ဒါလေးအမှားတွေအဲ့ဒါလည်းအမှားတွေဆိုတော့တဘောကတော့အာဗေလကတော့တိုးစုဖြိုးဖြိုးလေးကိုတိုးကောင်းကောင်းလေးกินပြီးတော့လာပူဇော်လို့ဟိုဘက်ကကာယိနာကတော့ဘူးဒီအနွမ်းနဲ့လာလို့အစွဲအညိုးနဲ့လာလို့ဘုရားလက်မခံဘူးအစားအသောက်ကိုကြည့်ပြီးတော့လက်ခံတယ်လို့ဖြစ်တယ်ဒါမျိုးမဟုတ်ဟုတ်ပြီနော်ကျေးဇူးရေးလိုက်ဆိုပါအာဗေလသည်လေကာယိနာပူဇော်သောရစ်တဲ့တာ၍မြတ်သောရစ်ကိုယုံကြည်ခြင်းအဖြစ်ဘုရားသခင်အားပူဇော်၏အဲ့ဒါကဟေဘရဲ7အငယ်4မှာအဲ့တော့ဓမ္မဟောင်းကိုဖတ်ကြည့်ရင်မိကိုဖြစ်နေတဲ့အရာအဖြစ်ကဘာမှရှိလဲဓမ္မသစ်မှာရှိတယ်ဟုတ်ပြီနော်ပြောချင်တာကဓမ္မဟောင်းနဲ့ဓမ္မသစ်ရဲ့ဆက်ဆက်ညီညွတ်မှုကိုကျွန်တော်နားလည်ဖို့လိုတယ်ကဘာဦးလေးကိုပဲဖတ်ကြည့်ရင်တော့ဘုရားသခင်ကအသားချိုက်တဲ့ပုံထွက်နေတယ်ဒါပေမဲ့အဲ့ဒီအဖြစ်ကဘာမှရှိလဲဆိုရင်ဓမ္မသစ်ကျမ်းမှာရှိတယ်အဲ့လိုဆက်ဆက်ညီညွတ်နေတဲ့အရာကိုကျွန်တော်နားလည်ဖို့လိုတယ်ဟုတ်ပြီပြောပါပါလေပါလေဓမ္မဟောင်းနဲ့ဓမ္မဟောင်းဆိုတာဒီတော်ဓမ္မသစ်ဆိုတာပြည့်စုံခြင်းဓမ္မဟောင်းကဓမ္မသစ်ကဓမ္မဟောင်းမှာဘုရားကပညာတရားပေးတယ်အားတရားလဲပညာတရားပညာတော့ဘယ်လောက်လဲစေပါတော်ပြီလားကာလေးပထမဦးဆုံးအေရီဥယျာဉ်မှာလူကိုဖန်ဆင်းပြီးထားတဲ့အခါမှာဘယ်နှခုမှာထားလဲတစ်ခုပဲလူကစောင့်ထိန်နိုင်လားစောင့်ထိန်နိုင်ဘူးကျွန်တော်သမီးအထွေးဆုံးလေးကိုသမီးရင်တော့ဖွေးကိုဒီပကံလေးသွားပို့စမ်းပါဆိုတော့ပို့ခိုင်းလိုက်တာယူသွားတယ်သူနှစ်ခွဲလောက်ယူသွားတဲ့လမ်းမှာပဲကလေးကမနိုင်တော့အဲ့ပကံခွမ်းဆိုပြီးတော့ကြာခွဲသွားအဲ့ဒါနဲ့ကျွန်တော်သမီးရင်ကနောက်ထပ်10ချက်ထပ်ပို့ပေးစမ်းပါအဲ့10ချက်လုံးပဲယူသွားရင်လမ်းမှာပဲဝယ်ကလေးကတစ်ချက်တောင်မှနောက်ဖွေးရအောင်မပို့နိုင်ဘူးအဲ့တော့နောက်ထပ်10ချက်ထပ်ပို့ခိုင်းတော့10ချက်လုံးပဲမဖြစ်သွားတယ်အဲ့တော့နောက်ထပ်10ချက်ကွဲတဲ့ကိစ္စကသွားပို့တဲ့ကလေးကမှားတာလားပို့ခိုင်းတဲ့အဖေကမှားတာပို့ခိုင်းတဲ့အဖေကမှားအဲ့တော့လူကိုဖန်ဆင်းပြီးတော့အိမ်လေးမှာထားတယ်ပညာချက်ပဲတစ်ခုပေးထားတယ်လူကစောင့်ထိန်နိုင်လားစောင့်ထိန်နိုင်အဲ့တော့နောက်ထပ်10ခုထပ်ပေးတဲ့အခါမှာလည်းကျွန်တော်တို့စောင့်ထိန်နိုင်လားစောင့်ထိန်နိုင်အဲ့တော့ဖောင်းမိတဲ့ကျွန်တော်တို့ကမှားတာလားပေးတဲ့ဖရားကမှားနေတာပေးတဲ့ဖရားမှားတာပြောလို့ကိုကြည့်ပြောကိုကြည့်ရှင်းအဲ့ဒါဖရားနဲ့တင်တယ်ဖ
Paya Mago. Paya Mago. You know, we are going to Luga the Kura Babylon. The Kura Babylon. Now, just say good tapirole. Taina. Mataina Musa, Paya Tila. Tila. Payaga Tile, Dine Luriga Matilo Kedila. Luria Mera Pinato, Balone Tenile. Taina de Lutinila. The Gero Luga Mataina Musa Tilo, the Maham Kalama, Payaga, Pina de Yane, the Duere, a Pipia, Yipuzo Jimu Pita. Elvina de Chopa me Baloa. Pipia Yin, Uzoa, Chopa me Baloa, Yipuzoa. Hello, that the kid Buzoa, Jodo Laguti of Jamamo. Text me out of you, Buzoa, the hello, the Mahalama. Lua Chopa me a Pipia Yin, Buzo. Hello, Payaga, be like a dega. Lumatina Musra Tila. Tila. Now, Payaga, Pina de Yao Bira, South Tamo Bira. You will Balo Bira. South Tamo Bira low, Tama Matina, Tanka in Batuma. Odola. Now, Pina de Yao Bira, Paya is Shinga, South Tamo Bira. Asuma. Pina de Abshinda. A pit the Bogu. A pit the Bogu. Natia E. Pina de Yajo, Bautia. A piece Jamu, Hello, Payaga, Pina de Yao, Pire, Kama, Babu, Popia. A piece Jam, Popia. Here are Pire, Kama, Yezaka, Babu, Popia. A piece Jam, Popia. Hello, Pina de Yao, Loga, Babu, Popia. A piece jam, Elvina de Yasura, Dama Senator, Lukuma Pija. Lugo Dama Yachilo she, Louis Tema, Shide, a chini, Yoga chini, Seka Popia. The town chokuni don't joy a so Dama Yachide Kama, a so the Chamacau, Dama Pitola. Seka a Tema, Macau, so Balabile. Kubela, General Tommy Dazzle, I come as a Jew, Moyo, Town and Jadi. Kula, the Miro is set down my Lama, you know, down my young Lamdi, down my kindly Kubla, set down my name, set down my name, so to Lindy down my young. Oh, Dama Zay, Luga, Tema, Yoga, she is Rabalo, Mele. Every Pina de Yasura, Luma, a piece jump alone, Pompia, Every a dinner sign a Pietana, Tuma, Pie champagne and a swan, a sheep. Azuba, Todo, Pina de Yadi, Duzia Pigu, Tinsha, say the Pito Jow, Pina de Yadi. A chin api, Bedumia, Payaka Shiro night, Shamayado, Mayaya, Pina de Yaga, Duzia Pico, Popia, Pina de Yai, a chin, Beduma, Payaki Shima, Shamayado, Mayana, Didija. I don't think I Pina de Yago, some Tabiro. Gauya Moya, Yame, look your lee. Pina de Yao, South Tamiro, Gaugi, Nanga, Wiame, look Tini, Jane, the Yaya. Of Chala Tija, Pina de Chinabi, a Bedumia, a Yaki Shiro night, Chamayado, How we can do it, Vale? Mahasura, Mahama, Dika, Mahama, Dia, Loga, Guga, the Mutima Jaro, Jesus, dear.
They are Mariale. Kinya Tayarunga Charo Mahura, this Sura, Mahama, Mudika, Mahama, Kinya Tayaruga, Mutima, Kinya Tayaga, Chokyama, Sayi Bidopira. Kinya Tayaba, Nipira, Sani, Jesus Dia, Oberama, Jesus Dia, Samo. Jesus Dia, Sagaloma, Theory Mohu, Doctrine Mohu, Sagaloma. Praise the person. Jesus Rosra, Pohu. But do your lesson, the king is you. The warrior legend of the young. Imagine on the Medina. So to live. Jonina is Salma Shila. Sashila? Yet to know Shila. Shila? Any Yeta is Sane, Yet to know that they are who swan. Yet Luga Bubiro, Swan. Any Lowe, Kinya Diaz with Sane. Jesus Diaz with Popu, Ea Puswani. Jesus Diaz with Popuga, Puswani. No Gabato di Le Lusa di Apsico can you Jesus on the Lagao, Tessa Diani Lagao, Piso, Lie, Narori, Tini Romudi, Piwe. No Gabato Lusa di Cane, but do the King Yeshu. Any Yeshua, Jesus on it, full of grace. Now the Yeshua Maranjile, Jesus on it, oh no, they are Jesus Sura, the Dugu Yura Lesway, the King Yeshua, Popu. You remember Jesus Rosa, Segalolo Tine, Jesus Rosa, material Tindat. Also, say, America, Jesus in Tanzania. I go Bari on Yamibioria. Just see outside on Yamibio. Jesus Rosraga, Opuro, yes, the king issue. Udurema, Yekini, Shibulo. Don't like your one day, no. And to me, yet a call Biawa. Banem kill less rebel, call the king issue of Banem kill. Jesus Rone, Hello, Kinya Diaga Sa, Jesus Diaga, Any Sarah of Havelone, people for Piawe, Jesus Dias with Bogungaro, Tia, Pialo, Pishimbi. Hallelujah. Amen. Now, Joe, what about it? Mahura, this Mahoma, Rudika, Mahoma, Namutima, Kinya Diaga, Jesus Diaga, Jesus Diaga, Popu, the King Yeshudi, Tia Piku, Kale Goma, Pishimbi. I saw a Payakindi, a Pini Kinsin Dodugo, Naro Twetcha, a Pishi Dodu, Kissi Romuli, a Chamuga, Todu Apshi, Narodi, Payaki Shiro Night, Chamayado, Jambi, a Jambi. Payaki are a Pina Kinsin Dodu, Badule, the King Yeshu. Any Pina Kinsin at the King Yeshu, Naro Twetcha, Belulu Kissili, a Pishi Dodu, Kissi, Era Bebo Male, Kara Iboma. How Todu
Akin and Narudiga, Payaki Shima Baloo people. Chama todo people. When I go to Pinya, Payai, Chine, Payaki Shima, Mapiaman Night, Chenoru. Gara and Boga, the King Yeshua, Losam Cheja, Payaki Shima Baloo Pisile, Chama todo Pisile. Hallelujah. It's a thing that Eric Gara and Boga, the King Yeshua, Losam Jego, Shimlins are the Boba Puji. Chalong Korean Mobu, I met Tangajin Korean issue. They are the Tangajin Korean in Yahoo, Valley. Join a Korean Tema Sarali, Valley Chidaja. The Joy in Majaro, Eric the King Shukara, they can have Bobo Chikar. Chalo Eric Bobo, Mina, Lowa, Namlin, Chalo, I'm Miko in Yashi. Yeshua Valley. Yeshua, Paya. Eric Paya, Bebo Young. Kara Sura Balulu, Tintana. You saw the choreo, Tintana. Payalo, Biore, Luga, Bebo Young. I'm sure Eric Bomine, Kara Sindare. Paya, look, the Jinsun at the Paya. Although Kara, Yeshua, no subject of Loa. The chamber the Boba, Gara and Moa to Yeshua, they can page so to ling a yega look at the chamber of Boba. Amen. Johnny Arguma Jazatine. People come and get yoga. Siare, Chinyala, Jansa swimming. Jansa swimming is what Chimia will be only be calm. Oh, Yavare, and then sign the sign of Guaja. Sign the Yavaga, no. Do a chance out do it in a token, this out papula. General, you cheap, a papulo, general, holy Bible, papure. Hold the head and carry chance out, how much she Totomiama papu. General, all about it. And I get chance out, Banya, 2 child. Hi, 2 child aboard, and carry chance out of Maso in it. The king is sure, Dino Kai, what they want to move. I say without it. I get Babship on it. Shoma Sitari, Lapane Kamare, Pidu Yohan, the king issue a yoke to ready out here like that. The king issue who will look like that. Yoma Sitari, Pamela, Milama, Rope, Urashin, program by the next day. Pidu Yohan, very cheesy. I don't do tell you only can. You know what I feel you know. Again, Lewaka Taisura, a piece of Zodulite. Yeshu the big one was Zodulite Sia, and get where the king Shumate and get Kuraitea. I don't put it. I don't know. So, the area gave to go to Korean look at Paya John Teddy. Since I to got the king Yeshu, the bowling like Yonia. Yeshu the bully Viola. Mapio, the king should not have in it. I don't be out in La Pambayam, and I show to the table. The bully Viola, Yeshua, Bea, Inomshia, Inomshia, Mimana, Kalina, we get our error, the bully Viola. Yeshua do labor at the Kova, Mia, and Maro Jury, La Muira, the Kalu, Maro Jury, and Shiku, Minobalu Shikua, era the bully Viola. Through Yeshua, the bully Viola, the king should like Kava, look in. Ah, Gala will be temple, you love Pamaya, we do want to bend him later, pay anywhere. Out the ball, Gala and Moga, Yeshu, the ball. Basically, Shima there can you set Chama, the king Yeshua, but Tama Uzo, a chain, Gala and John Sapure. Jerusalem, and now Lune Pame, Gala and Timmy. Ericama Pidu of Abuelo, Gurore, Chinoshi, Chinoshi, and Anukia, La Panji, Chino in Pacham. The king should have been you cheap, a shanty, not what I say to him. Ha, Pidu, the best of your Mime Aqua, Walakwe. Hello, Biono. The king should have any of your two, Gabi, Gurola, Pine, Pacham, Guroshia, I think I'm a sweat with you, Babioles, a chain, not so.
Mia Madame Lamare, Timmy Lesia, Sinzaji, the baby out in the Sinza era, the big out. See how La Bay share the chapping as well, the big out, and I'm within it. Now, may if you look like any chima about now, live. God, the key shoot them case out through the charger. Joy produce the key issue yen charging. Dine, God, the key issue no subject with the bomb about the tree and the Amiadi. God, I know the bomb about a chain, getting Jindo. You only have true Karama, they can have Bima Maniashi. Ah, the Maniashi. The other Tini Trilo Mali, go down, Maru down, get him. How do you think you will be a minute and they are tissue to go out? To be honest, I was about it. If you Muga, a bear picunia, Mapu. To train Yeshua Bebo Male. Ah, to roll a Bebo Male. Kara is not Balulu Dinale. This year go dinner. Never do Yeshua, Idu Muga, a bear picunia, Mapu. You know. Kurore, Nangan or Tibo Chuala, Genoa, Almiva. The case you have been very enabling, Nale to Paradi to Boma, sheep. Hey, the Maya Tetama, Kongi Nangan women's red teacher, Amakan Jet, the case you see Yawala. Yawala? Trito Siga Yara, Trian Badagaya. Trito Siga Yara. How many women are they be Matira, Mateg and Dira? Mateg and Dira. Trito Tija, enabling Anetu, ready to go ma, sheep. Any little chance of a Balo Yirale. The Mia. How Yirale? How many the Mia will go to Sindachi? Tuma, Gaundo, Ateta Shila. Shila? Loga, Baladia, Gauna Louis, Macauna Louis. Hey, the Mia, Gauna, Luta, Magauna, Luta. Aladia, Bedouin. I mean, Yeshu net with water to a county women, Amakanje. Eri the Mia, Ejilan Nichila. Hey, the Mia, Nichin Kayala. Where was Sa? How Malik, Kara and Shima, Ejia, the Rus and Nishia, the Rus and Neoga South. Louis, but every Malay is a girl. They are going again, and I win. And the Nassina come over the Shila Nichinkayala. Where was Sara? The king issue say, put the poor right, Lampedilla. Guru Rachel, the Biota, not so young. He was so tolerant. I mean, teacher is Sicha Muro, 8 of Yadola. To do it, Yeshua, Bebo Mali. To the wall of what Yeshua, Bebo, Yeshua. God, I Boga, the Gopiala, the Yahola. God, I Boga, Yeshua, the Bobo, God, I Boga, the Yaha. Kongi Nangam, teacher is Sichamu. Miss Ready, Nichile, Campia, John Lete, Sebu the Pule, Yaria, Edesia, Lile, Oibi, Lumere, I don't call, let Josan, Nibiroma, Kongi Nangam, women's red teacher is Sichamu, Mayati, they show me out. God, I want to be out. God, I want Yeshua, the Bobo, what teacher is Sichamu Yagola. But the Yaka Yin and worship. Maybe also in a million law, Marulelo, Joy General Paregarly, Cheese Rove, the Kishua Macanyan Zigo, and Bobby Comusin. Oh, me now, Tim Dida, Vola. I love you. Ah, you do good, my dear. Do a swap, I see you. Everyone in the worship, Naman with the Yagaro, you get the worship. And the money to my teacher is this one.
Jesu Dias or Yeshu Pritogaro, General Pishimia, Galayoma, Kishimpi. Any Jesu or John Jura, a Pitamo, a Pitamo, Payaga Pique, yeah. And Jura Pina Dia Mashira La Jesu Dia Kanzara. And Pina Dia Jesu Dia Beara Tali. That's why Pina Dia Mashira Lune Jesu Dia Kanzara Lu, the Dugata Yam. Jesu Dia Kanzara Lua. A team door or Pinya de Yaga Luri Chamba. Any Luria, Toto Cassine. Ore. Tu a say, Jappy. Lowell? Say, Jappy. Vale? Palocole? Bediaga Luriale? Bediaga? Rora Bakanzara. Rora Mono? Young Shaka and Nautimale. America needed to keep motive. Till you to Cassinera, Chico, say I'm lovely. Maracuava, Naramobu. Tabiola, Turoga, Nue Piramu, Sansi San, you check to Compira. Who's all those I use to call Goma? I say, go. Saiwan is sounding as you will tell a little. Any Kima, Pinea Kima, Genoa, Diosia, so ye. Gulabajano, who quite a major Diosia, so ye. Madame Mima, Zidomes, I'm done, Mima, done, good wallet. Ziligan is your song, you went. Come on. How many? What are it? I keep saying that I get in the Chinese. See. Well, my Achata, the meat really a Chata, my 7 pound of Bunagi, a Conga. Now, so to link Commander Ziti, Mata Yali, but 2 months long. Madonna must say a sound in the cow. Hello, Pinya Dia Alga, say I have love Ville. Regale, Jesu Dia Kanzara, born in Riale, Eddie Lama, Vipin Dwara. Now, the Niale Biobi, Yama Talo, you Nakukwa. Udona, Yama, Mrs. Yadia, Yatimo is a Ura Songavi, to name Gano. You CIA, Siatimo in Nimgo to Tinchari. Not teaching it. So, all Tachi of my echo, Chancellor at the Villas, Yamari, Nimgo, in Tachilushi, Kaunabo. CIA, Torres will let you at Walu Kaunabo. Dabo, my Pandili Valley, with what side Valley Samba. Do it out. Ena Biola, what teaching us, CIA, Chama Sebu to Kuala and go me. So, the match and a Kuburi, Balabu, Kuburi. But Sagana Churuha. Every day, Udlora, Yoshimina Jelly, single Nanga kind like it. Absolutely, a Johnny Lele, single mark concern at that time. Single one day will be America, maybe. The woman that kind of woman, something like that. So, generally, Jesus can have a bail in the valley. Hello, a PMO, through a PMO. Tajo, she did. Hello, Gami, we jumped him about the body agora. Pinya Dia, Jesus Dia Beatali. That's why Pinya Dia, Jesus Dia, Kandara, Yochidu, Baduata. Jesus Dia, Kandara, Yochidu, Taha. In Choruga, Yochidu, Jesus, getting Yaldis, the Bobo, you know, which I'm not very well. Pinya Dia, we are not living under the law. We are not lawless. We are living in Jesus every day, everywhere, every time. Yochidu Sura, attention, a critone, a chain die, near die, a near a two valore, attention. A going to go, Mahame, Mahusura, Nisura, Mahama, Nika, Mahama, Nima, Pinya Tiara, Jesus Tiara, Pinya Tiara,
ကိုယ်တိုင်ရှင်တာလို့ရှင်တာလေကိုယ်တိုင်ရှင်တဲ့ဆိုတဲ့သဘောကကိုယ်ဖာသာကိုအသက်ရှင်နေရဘာသာတရားရဲ့သဘောကိုကြည့်ဘာသာတရားဆိုတာဘုရားတတ်နေတယ်လူကတတ်နေတယ်ဘုရားစင်လေးပုံမှန်နေတာကိုကိုယ်ခလန်းလန်းလေးကနေရှစ်ခိုးရတယ်ဘုရားတတ်ကိုတတ်ကိုယ့်အကူအသက်ရှင်တာဒါကြောင့်လူတွေပြောတဲ့စကားကကိုယ်လုံးမှာကိုစားကိုမလို့ဘူးမှာဘာသာရေးထဲမှာရှိတဲ့ဖြစ်ရနေတဲ့ဒီအတိုင်းပဲဘုရားတတ်နေတာဒါကြောင့်ဆိုတဲ့ချင်းအစနားထောင်ကြည့်ကိုရောနင်းနီးစေပါကိုရောနင်းနီးစေပါတဖြည်းဖြည်းဘုရားကိုကတ်သွားတာကျွန်တော်လည်းမဆိုအဲ့ဒီချင်းလည်းမဆိုတာရွေးနီးစေတော်မူပါကျူးလို့ပါတော့အဲ့ဒါလည်းမဆိုဘူးတော့ကိုရောနဲ့နီးစေပါဆိုတာဘုရားဟိုဘက်ခလန်းလန်းလေးမှာရှိလို့ကိုကဖြည်းဖြည်းချင်းကတ်သွားတဲ့သဘောဆောင်အဲ့ဒါမဟုတ်ဘူးအဲ့ဒါဘာသာရေးတွေဘာသာရေးတွေအဲ့တော့ဒီနေ့တရားကလူကဘယ်လိုရှင်လဲကိုယ်တိုင်ရှင်ဘုရားပြောပြီးပြီဂျေဇုတရားကိုခံစားတဲ့ယုံကြည်သူဆိုတာသူ့ရဲ့အသက်တာထဲမှာခရစ်တော်ကလာပြီးတော့အသက်ရှင်ပေးတာဒါကြောင့်ယုံကြည်သူဆိုတာကိုယ်တိုင်ရှင်တာလားကိုယ်တော်ရှင်တာလားကိုယ်တော်ရှင်အဲ့တော့ယုံကြည်သူကကိုယ်တိုင်ရှင်တာလားကိုယ်တော်ရှင်တာလားကိုယ်တော်ရှင်တာခရစ်တော်ကျွန်တော်တို့နဲ့အတူတူမလုပ်ပေးနေရလဲအသက်ရှင်ပေးတာမကြာခဏဒီကနေ့ကျွန်တော်တို့ရဲ့ပတ်ဝန်းကျင်မှာမိတ်ဆွေတွေပြောတဲ့စကားရှိတယ်ဆရာကြီးကျမတို့ခုတလောဖျားနဲ့ဝေးနေတယ်ဆရာနဲ့ဝေးနီးအောင်ဘယ်လိုပြန်လုပ်ရမလဲ你要别样的不，讲啥怕不，苏到么？第那什么的有几度水，最多点天马去，马后耶，最多点那度去。而都是呢，这个修最多啊，点我他个白嘛没出到，啊，最多信嘞，没信没信啦。那么ကျွန်တော်ပေါင်းနေမှာခဏခဏပြောဆရာကြီးခုတလို့ကျွန်တော်တို့ဖျားနဲ့ဝေးနေတယ်ဝေးနေတယ်ဆိုတာသိရခံစားချက်တမာတရားကငါဒီလေကက်ကဘာကုန်ဒီတိုင်အောင်တင်းနေတဲ့အတူစင်မပြတ်ရှိမယ်လို့ပြောတယ်အတူရှိတဲ့ယေရှုကဘတော်မှတင့်ကိုဆွန့်ပစ်သွားခြင်းဖျားမလုံးနိုင်တာရှိလားရှိတယ်တင့်ကိုမစွန့်နိုင်ဘူးလေဟာလေလုယာငါဒီတင့်ကိုအလင်းဆွန့်၍ပြည့်၍ထားဘတော်မှမင်းကငါဆွန့်ပစ်ထားခြင်းမရှိဘူးကျွန်တော်စီမှာခဏခဏလာပြီးတော့ဆူတောင်းခံတဲ့မိတ်ဆွေတွေရှိတယ်ဆရာကြီးကျမတို့ယူရီးယားအောက်လမ်းသွားမလို့ဖခင်အတူပါရှိကိုဆူတောင်းပေးပါမတောင်းပေးရမှာမင်းကျွန်တော်တိချာထည့်ပေးလိုက်ပါအဲ့ဒါလှုပ်ရှားတာကျွန်တော်ရှင်းပြတယ်မဟုတ်ဘူးနော်အမခမရယုံကြည်သူဆိုရင်သခင်ယေရှုကခမရနဲ့အတူရှိပြီးပြီကျွန်တော်ဆူတောင်းပြီးထည့်ပေးလိုက်မှပါလာမှာမဟုတ်ဘူးဟုတ်လို့လားကေရှုဖျားသူယူရီးယားအောက်လမ်းတော့မကိုတော့တည်တယ်နော်လန်ခီရမလွယ်ဘူးလိုက်တော့အိပါဦးအားရမဟုတ်ဘူးလားခဏကျွန်တော်ပတ်ဝန်းကျင်မှာဆူတောင်းပေးလိုက်ကြတယ်ခရစ်တော်ဖျားအတူပါရှိပါမဲလိုက်သွားလိုက်ပါဦးတော့မဟုတ်ကျွန်တော်သမီးအထွေးဆုံးလေးသူငယ်ရန်အကြီးဆုံးသမီးကြီးဆုံးသူငယ်ရန်ကျောင်းစနေကျွန်တော်လင်မယားလေးယောက်ကကလေးကျောင်းသွားကနေဆူတောင်းပေးကြသခင်ယေရှုဖျားသမီးနဲ့အတူကျောင်းလို့ကိုတော့ပါရှိတယ်။ဘောတော့သမီးနဲ့တူကိုတော့ကျောင်းလိုက်သွားပါဦး။ကျောင်းနဲ့ကျွန်တော်ဝင်လို့မရဘူးကိုတော့ဝင်လို့ရတယ်။စောင့်ထိန်ွယ်ကာတော်မူပါဒါတော့စကလုံးလောက်အောင်ပြောတာ။တကယ်တော့ကိုတော့ကလေးကိုတေချာထိမ့်မင်းတော့ကျောင်းထဲမှာကျွန်တော်ဝင်လို့မရဘူး။နှစ်လောက်ကြာမှတကယ်ယေရှုကပြောတယ်။ဆိုသူလေးတဲ့ငါလည်းကကြီးခါဝေးတော်တက်ပြီကွာ။မချင်တဲ့ကျွန်တော်ရဲ့ပတ်ဝန်းကျင်မှာကိုတော့အတူပါရှိပါဆရာကြီးကျမတို့ခီးကောင်းလို့ဘုရားအတူပါရှိဖို့ဆုတောင်းပေးပါဦးလေတောင်းပေးတယ်လို့လည်းတောင်းပေးတာပဲတောင်းခံတယ်လို့လည်းတောင်းခံနေကြတာအဲ့တော့ယုံကြည်သူဆိုတာကိုယ်တိုင်ရှင်တာလားကိုယ်တော်ရှင်တာလားကိုယ်တော်ရှင်တာအဲ့တော့သင်နဲ့သူခရစ်တော်သူရှိနေတယ်ဆိုတာဆရာဆုတောင်းပေးပြီးထည့်ပေးလိုက်မှပါလာလားမဟုတ်ဘူးတင်ရောက်တဲ့နေရာထဲမှာခရစ်တော်သင်နဲ့သူပါဖြစ်နေတာလေရှင်တာအဲ့တော့ဒါဝိဒ်ကရိုးလေးပြောတယ်
Temi mamulo jane do shawwa do le beyan lego jawa achamuga polo di achino ne tu shino mudi phitwe tu ne atudu aya ka tain de ji myat de baya shi ne so da wit ka cha tait le de thabo paw de di ne khriyan ne the kan ni thi thabo ma paw bu phit ne ai la do khet de la ai lo yong chi tu soda ko dai shin na la ko ro shin naကျေးဇူးလိုက်ဆိုတာငါသည်ခရစ်တော်နှင့်အတူလက်ဝါးကတိုင်မှာအသေးခံပြီးသို့တော်လည်းအသက်ရှင်သေး၏ထိုသို့ဆိုသောငါသည်ကိုယ်တိုင်ရှင်ခရစ်တော်သည်ငါ၌ရှင်တော်မူ၏အဲ့ဒါရှင်ဘောလူကရေးငါခရစ်တော်နဲ့တူလက်ဝါးကတိုင်မှာအသေးခံပြီးတဲ့ဒါပေမဲ့အခုအသက်ရှင်နေသေးတယ်အဲ့လိုပြောတော့ငါကိုယ်တိုင်ရှင်တာမဟုတ်ဘူးတဲ့ငါအထက်ကဘယ်သူရှင်နေရလဲခရစ်တော်ရှင်နေတာကဲကောင်းပြီဒါလည်းငါခရစ်တော်အသေးခံတဲ့အခါဘေးမှာဘာနှစ်ယောက်ရှိလဲတစ်ပြားနှစ်ယောက်ရှိတယ်ရှင်ဘောလူကဘာမှရှိလဲဝါလာတူလားအာဒီခရစ်တော်နဲ့အတူလက်ဝါးကတိုင်မှာတေခါပြီရှင်ဘောလို့ဘာလဲဝါလာတူလားဝါလာတူလားဝါလာတူလားဒီမှာခင်ဗျားတို့ကတစ်သက်လုံးဘေးမှာပဲနေတာဟုတ်တယ်မလားတူတူဘေးမှာပဲနေတော့ခရစ်ယာန်များရှင်ဘောလို့ကဘေးမှာလားကိုလိုနဲ့အတူလားကိုလိုနဲ့အတူငါဒီခရစ်တော်နဲ့တူလက်ဝါးကတဲ့မှာဒါပေမဲ့ငါကူဘာဖြစ်နေတယ်လဲအသက်အဲ့တော့ငါရှင်နာမဟုတ်တဲ့ငါအထက်ကဘူးရှင်နာလဲခရစ်တော်ရှင်မိတ်ဆွေအဲ့ဒီဂလာတိ2:20ကိုသင်ရှင်းလင်းစွာသဘောမပေါက်ရင်တစ်သက်လုံးချမ်းသာသင်လို့မပြီးဘူးတစ်သက်လုံးသင်ရမှာသိတယ်ဘာလို့ခရစ်တော်ဥဆောင်ပေးနေတာကိုသင်ဝင်မခံတတ်ရင်ဒီတစ်သက်လုံးချမ်းသာသင်ရမယ်သင်လို့လည်းဆုံးမှာမဟုတ်ဘူးသင်ပြီးတော့လည်းငါပဲဘာလည်းထူမှာမဟုတ်ဘူးအဲ့ဒီဂလာတိ2:20ကြီးကြည့်ကျွန်တော်1989မှာပြဿနာဖြစ်တော့ထွက်ပြေးလာရင်ကိုယ်ဝဲကရောက်ပြီးတော့ကျွန်တော်အင်္ဂလိပ်သတင်းစကားကိုကြားပြီးတော့ကျွန်တော်အသက်တာပြောင်းလဲတော့ရန်ကုန်စိတ်ဓာတ်မှာ YC မှာကျွန်တော်ပြောင်းလဲဆိုတော့အဲ့ဒါပြောင်းလဲပြီးတော့ကျွန်တော်အဲ့မှာချမ်းသာတင်ပြီးတော့နေနေတယ်1990ကျတော့တခါရွေးကောက်ပွဲရှိအောင်အဲ့ဒါအဲ့မှာကျွန်တော်နိုင်ငံသားစီစီကပ်ပြားတော့ပြန်လုပ်ပြီးတော့ကျွန်တော်နိုင်ငံသားစီစီကပ်ပြားတော့လုပ်ဖို့ရန်အတွက်ကျွန်တော်နေတဲ့ကမာဦးကိုကျွန်တော်သွားတော့အဲ့မှာကျွန်တော်ကပ်ပြားလုပ်ရင်းနဲ့ကျွန်တော်တငယ်ချင်းကအဖမ်းခံပြီးတော့ထောင်ကျသွားပြီးတော့ကျွန်တော်ကထွက်ပြေးပြီးတော့လွတ်အဲ့ဒါကျွန်တော်တငယ်ချင်းအကူနဲ့ကျွန်တော်နဲ့တွေ့တော့ပြောတယ်ဟဲ့အောင်နဲ့မင်းတငယ်ချင်းနဲ့မင်းကောင်နဲ့ဟိုမှာရင်းငိမ်ပါလေရေဘက်စခန်းမှာရောက်နေတယ်တဲ့ကျွန်တော်ကသူ့လိပ်စာရှိလားအကိုလို့ဆိုရှိတယ်တဲ့ကျွန်တော်အဲ့လိပ်စာလေးပေးလိုက်ပါဆိုကျွန်တော်ယူလာပြီးတော့ကျွန်တော်ပြောင်းတဲ့ကကျွန်တော်တငယ်ချင်းစီကိုစာရေးတယ်ကျွန်တော်အသက်တာမှာဒီခရစ်တော်ကေဒေရှင်နဲ့တူတယ်ပြောကျွန်တော်တက်တော့မှတ်တော့ကိုရေးတယ်ကျွန်တော်ဝေစာလေးထည့်တော့ကျွန်တော်စာရိုက်ကနေကျွန်တော်တငယ်ချင်းစီကိုစာထည့်လိုက်တကယ်ချင်းမင်းလို့ရှိရင်ငါစီကိုလာခဲ့လေရတယ်ငါဒီဖျားเจ้าမှာရှိနေကျွန်တော်တို့ကအတူအိတ်တူစားတူပေါင်းတူမဟုတ်တာလို့အဲ့လိုမျိုးကနေပြီးတော့ရဲဖမ်းတော့မှကျွန်တော်ထွက်ပြေးပြီးတော့အဖမ်းခံခဲ့တကယ်ချင်းဆိုတာအဲ့ဒါပဲအဖမ်းခံမယ်စတားခဲ့အဲ့တော့ကျွန်တော်တကယ်ကြီးကသူရဲလက်စကန်လွတ်တာနဲ့ကျွန်တော်စီကိုရင်ဆုံးလာဆိုတာကျွန်တော်တွေ့တဲ့အခါလေးကျွန်တော်ငင်နာမယ်အိမ်နာမယ်ကျွန်တော်သားကြီးလို့ကျွန်ပြပါတယ်ခေါ်တော့တားကြီးတဲ့ငါမင်းကိုထောင်ထဲကစောင့်နေတာလေအောင်မလီမင်းစောင့်နေကြရည်ရတယ်ဟိုဝင်းတို့ကတော့စောင့်နေဆိုလာတာဟောသူကတောင်ထဲကစောင့်တာပြောတယ်ငါထောင်ချလာတဲ့လူတွေကိုမေးတယ်တဲ့တားကြီးကိုတွေ့လားဆိုမတွေ့ဘူးဘယ်သူမှမတွေ့ဘူးဟိုဆေးရုံကနေဆင်းလာတဲ့ကောင်ဖမ်းခံလို့ရောက်လာလည်းမတွေ့ဘူးဟိုဝတိခံပြန်လာတဲ့ကောင်မေးလည်းမတွေ့ဘူးဆေးပြီးမှဖမ်းလာတဲ့ကောင်မေးလည်းမတွေ့ဘူးဆိုတော့တဲ့ဘသူမေးကွာတဲ့မင်းကိုမတွေ့တော့တဲ့ငါသေးပြီထင်လို့တဲ့ပြောလေးချက်ကြီးတယ်ထောင်ထဲမဝင်လာတော့သေးပြီထင်လို့တဲ့ကျွန်တော်တကယ်ကြီးကိုပြောပြတယ်ဟုတ်တယ်တကယ်ကြီးလို့မင်းသိခဲ့တယ်ဆိုသူလေးကသိသွားပြီငါဒီခရစ်တော်နဲ့အတူလက်ဝါးကတိုင်မှာအသေးခံသို့တော်လည်းအသက်ရှင်လေသို့သောဆိုတော့ငါဒီကိုယ်တိုင်မရှိခရစ်တော်ဒီငါ၌ရှင်ထိုနှုတ်ကပတ်တော်ဒီသင်အသက်တာထဲမှာတည်ပါစေအာမင်ဟုတ်ပြီပြောပါလေဟောဆိုတာသစ္စာမဟာမသင်္ကဓမ္မဟောင်း
간사의 용치도와 고라이 신의 누가 주사야 고라이 신의 누가 말로 할래? 주사야 예수를 크리스천이야 블라우 주사래서 강인란은 주사비tet 수아래 뭐해 강인란고 주사tet 야바우 그냥 아무리래 야바우 에리 강인란고 주사tet 소에 치오 소비로 저러나 지비라 아유에야도 룽의 주사친 아테오 세우냐 Tete long chusa long song create. Young Chidu Sura, Tema Crito Teshibira, Tiha, the Loka Idema, Young can chusa be a Teshiara. Chanzaga Chile, Willie. So, I got me rudi. Amadiana, Chile go, Nachawi, Wamia Chinte, Tayu, Wamia Chimshi. Amadiana, Chile, Amadiana Chile. Tokano Chino Night Chile, a child Payana King, Naru, Pinsindo Munimi. Gaundo Chima, Chile. Payawena Wilio Jishilo, Wilio de Lubiore. Have you know? And I think that Josa Biro Jansa Pandiai, Josa Biro Payashikuniai, Josa Biro Alumitaniai, and Josa Biro Yari Alama. How Biro Payashikuni and Richie. Now the Gigi. Not only was she did more Siala Shashira, Chia Shini, how even she couldn't reach it. So, no, a Yawin night, Willie or Ezra, and look how even she couldn't up home. So, not the me trace only a Ema Katun Newachi. Any Katun Newachi, Nesimali, be a Sagala, you're a child. So, no, I think to the sun. Anyway, tell me, Papa, to me, I'm cheating. Was a galam, you know, I get it. To the Cadone Wama, I say. Well, Payao go where it is, Sagardio and Piashikuni am home. Oh, but I have Piano was a Gardio and Shikuni, which in what Jabila, it doesn't know about I'm with you at home. You know, near to Romyama. Near Mares or Yalushi, Payajanima, Kong Longish. Never there's a Yanaga Mate. When I'm only a piano colony, a ground, so Asian piano colony. Say, Yari, the first baby she did. Second baby, coffee pure. That bear, my ear for that. You want it? And then I love your shoe. Yeah, to see a person what she looked out. I mean, I know Jalo come, the chance to be a sound be at home. Reason worship so to get up, praise by worship. Chimon G. Api Payao. The chance to need a mono, chance to the true at the chance to Lieutenant Lucia. And now Majagana Piano was the show last well, Lucia. Oh, General Piano want to be 90 solo air in the machine. But station modes, Payao. Chimon and Alon to the way. Aluminate alone to the way. No go on Jana and alone to the way. Sudan and alone to the way. Alone to go pay out who will it out. Now, Majana Piano, River Kawi at the Mune La Sure Lulu, two in the Atane La Sure Lulu, so into a Tane La Sure Lulu. You should not have like that. Era station the chance to John station mo. Jagana Piano station loaded. So era loyal. So to get up Piao,
Hey, teaching Sadari ma ye tare payao gumpu biro sasu tare Sadari was sinching biro payao buguelia. Era sea twella. She had the money, Alon payao or hibiro sudan, time be like what the Piane or Alemo. But a time Paulo be out, the Libya, no, she test Roma. Sit down with you. Oh, I was allowed sinching a Google. Generation Sarah Bajire, Tamarian came so to Zapina. Joe Biana Machine, Aya Suja, Yeshu Tando, Cheno Ladi, Gerard so Zapina. Although Japan whom Aya Barca so great chilling, and your Payas the governor Zotulin and Mingasi be out the Ula. Roger Young be your innocent. Babylon be a land European. Jesus, I come low, I arrived. Young Navy. What else you do, young Navy? So, Sadachi, Amariana Kai, Chimwa, Biago, and Makai Zapita. Biago. Ramajana, Prince of Washington, Goreka, Luria. Don't know Jawi and Lungaria, a chain sweat Abino. Silver is so you say, hello. They got me to do whatever. Mahasura, Mahama, Mika, Mahama, Mdima. Now, you were in the Nelly, following till I paid that and then told him. That's no whatever. Mahasura, Mizra, Mahama, Mika, Mahama. Hello. Kura Chanel Luga, Josa Young can be attention. Kuro Chanel Suraga, Paya, when I will you, the Matiama, Chile, Congo Chima, Chile. And now, come long TV, my Piazon Ladates from home. The third low Payashikuria, Bama Congo TV's here. You live at Jerome, Mavialuria, Yanni colonized with Korea Kaji. Yakwaluji, Congo TV's Yamalu. Kuma, Jerome Bolomachi, Beaching La Meluchona, Congo TV's here. And my era Jerome, no chama, so in Yan. Yamari, the hour me to you. They're home. Bolomachi, go to me to be Machine, Sari Sachi. Orama. So, Yanni colonized Yakaluja, Congo TV Yakadema. Orama. Long. Yakwata Bono Kumia, Nisa television Shima, Sue Java. Yasu internet to Yago, a pine chosen to Yania Java. Oh, you! So, a Lulia Yale, when I wrote Yale, a Tega teaching sake. Hello, Colon TV Mala, that's from home. Jumchi Dusra, a Pinga Taitum Netwara, a twinga no so children. Amen. Hello, Kura Chanel, Valale, Kuro Chanel, so send us to them. Nana Mujero Chado, Chusa Kuli, Hola. Nana Mujero Chado, Chile, Kuli, Hola. Now we have the child, Chusa Kuli, La Chile, Kura. Abiloli. Not the regima, Chile, Chile. Two Chusa Kunia, General Pichina, Chusa Kua. Aha, you see, hello, Tinga, Payana Fitorali. True, Payana Fitora, Payana Sine Yarima, Chile Lare, Payana Chilo Gamo Yama, Chile Lare, Payawin night, hello. How many of you are there? Mahura, Nisra, Mahura, Nika, Mahoma, Nima, Ninya Tiara,
ပြေကိုပေါ်ပြ ကျေးဇူးတရားက အပြေကိုဖြည့်ရှင်း ပညာတရားဟောကလူက ကိုယ်တိုင်ရှင်တယ် ကျေးဇူးတရားကိုခံစားရယုံကြည်က ကိုယ်တော်ရှင်တယ် ကိုယ်တိုင်ရှင်တဲ့လူက သူဆောင်တယ် ကိုယ်တော်ရှင်တဲ့လူက ရှင်တယ်ပြီးတော့မွေးတော်တယ် ဟုတ်ပြီပညာတရားအောက်ကလူကလုံသမျှမှာကြောက်စိတ်နေလို့ ကြောက် ပညာတရားအောက်ကလူလုံသမျှမှာစိတ်နေလို့လေ ကြောက်ကြောက် ဒီလောကကြီးမှာကောင်းအောင်နေတဲ့လူတွေမရှိဘူးလားရှိတယ်ငါးပါးသီလဆောင်ထိန်နေတဲ့လူတွေမရှိဘူးလားဘာဖြစ်လို့ခမည်းကောင်းအောင်နေနေတာလဲလို့မေးရင်သေငရဲရောက်မှာကြောက်လို့ဘာစိတ်နဲ့လို့တာလဲ ကြောက်တယ် အကြီးအကျယ်လှူတဲ့လူတွေမရှိဘူးလား ရှိတယ် ဘာလို့လှူတာလဲသေငရဲရောက်မှာအပြတ်ပြောတာပြီးသားဒါနနဲ့သီလမပိုင်မင်းသေရင်သိမယ်အပြတ်ပြောတာအဲတော့ဒါနဆိုရဲ လူလာ လူကောင်းမှုကုသိုလ်သီလဆိုရဲစင်ကြယ်ခြင်းကြောက်ကြောက်နဲ့လုပ်ပြရဘာစိတ်နဲ့လဲ ကြောက်စိတ်တယ် ဒီကောင်းကြီးမခံစားမှကြောက်လို့ဘာကြောက်လဲ အောက်ကြီးက ဘာစိတ်နဲ့လဲ ကြောက်စိတ် ကျွန်တော်အမေရိကန်ရောက်လာပြီးတဲ့အခါအမေရိကလူတွေလည်းသနာစရာကောင်းတယ်ဘာပြက်လာတဲ့တရားဟောဆရာတွေလည်းမနေဘူးပဲနော်ဒါပေမဲ့လူတွေလည်းအလှခံကြတာဆရာလိုင်းကြောက်နေပြီလူအောင်မင်းအဲ့တော့ဘိုင်ပြက်နေပြီကြောက်တဲ့လူတွေအများကြီးတွေ့ရတယ်ကျွန်တော်ပြောရမယ်ကျွန်တော်လူခံဖို့လာမို့ကျွန်တော်နှုတ်ကပတ်တော်ပြောစီချဲဖို့လာမလူလည်းကတော့ဖြူချမ်းသာတင်တာပဲတခြားတော့ပါအဲ့ဒါရေးကြည့်တယ်အဲ့တော့မကြကနာကျွန်တော်ရဲ့ဘဝမှာဗာစိတ်နေလို့လေ ကြောက်စိတ် နောက်တစ်ခုပြောမယ်ကလေးတယောက်ကဘလာချင်းကျွန်တော်မရှင်နိုင်လို့အင်အားချင်းမရှင်နိုင်လို့ငါပြောတော့နားထောင်တော့ပဲထိုးလိုက်ဒါကြောင့် तू ကကျွန်တော်ကိုကြောက်တဲ့အတွက်နားထောင်အားလိုက်ပါတော့ဒီရွယ်လေးပေါ့ဒါတော့သိနားတော့မလားမဟုတ်ဘူးဒီလေးကအင်အားနဲ့ကျွန်တော်အနိုင်ကျင့်ထားလို့တဖြည်းဖြည်းနဲ့ तू ကအကောင်ကြီးကြီးလာကျွန်တော်အိုသွားတယ်အဲ့အချိန်ကျရင် तू ကျွန်တော်ကြောက်ဖို့လို့သေးလားကျွန်တော်ချင်းချောက်လို့လည်းမရတော့မင်းငါလုပ်မယ်ဆိုခင်ဗျာကျုပ်ဆွဲထုတ်ပလိုက်မှာအဲ့တော့ तू ကကြောက်နဲ့နားထောင်တဲ့အတွက်အချိန်အတိုင်းတာတစ်ခုမှတော့နားထောင်တယ်ပြီးရင် ငါမထောင်တော့ အဲ့ဒါဘာစိတ်နဲ့နားထောင်လဲကြောက်စိတ်နဲ့နားထောင်ဒါကြောင့်တစ်ခုခုအခက်ခဲရှိပြီဟေးဆိုပြင်ပူတောင်းထောင်ပြီးဆူတောင်းတဲ့ခရီးတွေအများကြီးပဲအဲ့ဒီအချိန်တွေမှာလည်းမလေးကောင်းနေတာဂတိတွေလည်းပေးတာအထက်ဘုရားသခင်နောက်ဒါမျိုးမလုပ်ဘူးနော်ဒီဟာကိုဖြည့်ရှင်းပေးနောက်ဒါမျိုးမဖြစ်စေရဘူးပါညာအဲ့ဒါဘာစိတ်နဲ့သွားလဲအဲ့တော့တကယ်တော့ကြောက်ရွံ့ခြင်းဆိုတာလူကိုဖန်ဆင်းစားမှာမပါဘူးကြာဆင်းသွားပြီးတဲ့အခါကျတော့မှအပြစ်တရားရဲ့အကျိုးဆက်အနေနဲ့ပါအဲ့တော့ဘုရားသခင်ဒီကြောက်တတ်သောစိတ်တော်ကိုပေးတော်မူသည်အဲ့တော့ဘုရားကလူကိုဖန်ဆင်းကြတဲ့ကရည်ရွယ်ချက်ကချစ်ဖို့ဖန်ဆင်းထားတာဟုတ်ပြီကွက်လက်ဖြစ်ကြည့်ဘုရားသခင်ဒီကွက်လက်ဖြစ်တော်မူ၏ပါလေချစ်ချင်းတရားဟုတ်ပြီနော်အဲ့တော့ကောင်းပြီကျွန်တော်ကလည်းချစ်ချင်းမြတ်တာမရှိဘူးလားရှိလားဒီဝိုက်ပုံနဲ့ချစ်လို့ရလားအဲ့ဝိုက်ပုံကြီးချစ်တာရလားမရဘူး ရတော့ရှိလားရှိဘူးဆက်ဆက်ကြီးချစ်ဖို့ရပုံကျွန်တော်ရဲ့ဇနီးဖြစ်ဖြစ်သမီးဖြစ်ဖြစ်သူတို့ကျွန်တော်ချစ်မယ်သူတို့ကကျွန်တော်ပြန်ချစ်မယ်အဲ့တော့မေတ္တာဆိုတာအကောင့်ထဲပေါ်လာတဲ့အရာသာရှိတယ်ဒါကြောင့်ချစ်ချင်းမေတ္တာရှင်ဘုရားကသူချစ်ဖို့ရသူနဲ့တန်တူတဲ့လူကိုဖန်ဆင်းတယ်အာမင်ဘုရားကလူကိုချစ်မယ်လူကဘုရားကိုပြန်ချစ်လူဘက်ကဖောက်ပြန်သွားတယ်ဘုရားဘက်ကမေတ္တာမပြောင်းဘူးဒါကြောင့်သားတော်ယေရှုခရစ်တော်အပြင်ဒီကနေ့ကျွန်တော်တို့ကိုရွေးလို့ကျွန်တော်တို့ကိုဖခင်ချစ်မဲ့ကျွန်တော်တို့ကဖခင်ကိုချစ်အဲ့တော့ယေရှုတရားကိုခံစားရတဲ့ယုံကြည်သူကဘာနဲ့အသက်ရှင်ဖို့ချစ်စိတ်နဲ့အသက်ရှင်တကယ်ယေရှုကိုကျမ်းစာတရားကလာပြီးလေကိုတော့ပညာတိချာနာဂတိချာအချုပ်ချာပါလေဒီဘုရားသခင်တော်ဘုရားကိုစိတ်လုံးချင်းမဲ့အစွမ်းတရရှိမြတ်ဉာဏ်ရှိမြတ်နဲ့ချစ်လို့ကိုနေဆက်ဆိုင်တော်သူကိုနေမြတ်ချစ်လို့အဲ့တော့ပညာတရားကိုကျွန်တော်ချစ်မဲ့သူတို့ကကျွန်တော်ပြန်ချစ်အဲ့တော့မေတ္တာဆိုတာအကောင့်ထဲပေါ်လာတဲ့အရာသာရှိတယ်ဒါကြောင့်ချစ်ချင်းမေတ္တာရှင်ဘုရားကသူချစ်ဖို့ရန်သူနဲ့တန်တူတဲ့လူကိုဖန်ဆင်းတယ်အာမင်
ဖယားကလူကိုချစ်မယ်လူကဖယားကိုလူဘက်ကဖောက်ပြန်သွားတယ်ဖယားဘက်ကမြစ်တာမပြောင်းဘူးဒါကြောင့်သားတော်ယေရှုခရစ်တော်အပြင်ဒီကနေ့ကျွန်တော်တို့ကိုရွေးလို့ကျွန်တော်တို့ကိုဖယားချစ်မယ်ကျွန်တော်တို့ကဖယားကိုချစ်အဲ့တော့ကျေးဇူးတရားကိုခံစားရယုံကြည်သူကဘာနဲ့အသက်ရှင်ဖို့ချစ်စိတ်နဲ့အသက်ရှင်တကယ်ယေရှုကိုကျမ်းစာတရားကလာမိတယ်ကိုရောပညာတိချမ်းနာဂတိချမ်းအချုပ်ချာပါလေဒီဘုရားသခင်တော်ဘုရားကိုစိတ်လုံးချင်းမဲ့အစွမ်းတရရှိမြတ်ဉာဏ်ရှိမြတ်နဲ့ချစ်ကိုနဲ့ဆက်ဆိုင်တော်သူကိုနဲ့မြတ်ချစ်လို့အဲ့တော့ပညာတရားအောက်ကလူကလုံးသမျှကိုဗာစိတ်နဲ့လို့လဲကြောက်စိတ်နဲ့လို့ပဲကျေးဇူးတရားကိုခံစားရယုံကြည်သူကလုံးသမျှမှာချစ်စိတ်ကျေးဇူးလေးဆိုတာမွေသည်မိမိပရိယေအားဖြင့်ဧဝကိုလှည့်စားတကဲ့သို့သင်တို့သည်စိတ်ဆွေးမြေ့ယိုယွင်း၍ခရစ်တော်ကိုအကျွမ်းမဲ့ချစ်သောစိတ်ပြောင်းမည်ဟုစိုးရိမ်ခြင်းရှိ၏အဲ့ဒါရှင်ဘောလူကပြောတာငွေကားတဲ့ပရိယေနဲ့ဧဝကိုလှည့်စားလိုက်တယ်လို့ပဲတဲ့မင်းတို့တွေလည်းတဲ့စိတ်ဆွေးမြေ့ယိုယွင်းပြီးတော့ခရစ်တော်ကိုအကျွမ်းမဲ့ချစ်သောစိတ်ပြောင်းမှာကိုငါစိုးရိမ်မင်းတို့ရထားတဲ့ကယ်တင်ခြင်းပြန်ဆုံးရှုံးသွားမှာငါစိုးရိမ်နေပြောလားပြောဆုံးမဆုံးနိုင်မင်းတို့ရထားတဲ့ထာဝရအသက်ပြန်ပြောက်သွားမှာငါစိုးရိမ်နေပြောလားပြောဘာလို့စိုးရိမ်အကျွမ်းမဲ့ချစ်သောစိတ်ပြောက်မှာကိုတော့စိုးရိမ်ဘာလို့စိုးရိမ်လဲအကျွမ်းမဲ့ချစ်သောစိတ်ပြောက်မှာစိုးရိမ်ဘာစိတ်ပြောက်မှာစိုးရိမ်လဲအကျွမ်းမဲ့ချစ်သောစိတ်ပြောက်မှာစိုးရိမ်အကျွမ်းမဲ့ချစ်သောစိတ်ဆိုတာလုံခဲ့တဲ့18နှစ်တုန်းကကျွန်တော်ရဲ့ဇနီးတွေကိုကျွန်တော်ကဒီဘဝမှာတော့ကွာတယောက်ဆိုတယောက်ဘယ်တော့ဆိုဘယ်တော့ပါညာပြောပြီးတော့ကျွန်တော်လက်ထပ်လိုက်ကြယူတော့ကတော့လိုက်ရင်ချင်းပဲအခုတော့ဝိုင်းရင်ချင်းပဲဖြစ်သွားပြီ18နှစ်ကြာမှာကျွန်တော်မိမရေစာလုံးကတော့မင်းကပို့ပါပါအခုတော့မင်းကမပေါ်မပါဘူးကလေးရလည်းတော့မွေးပြီးငါတို့ ministry ကိစ္စတွေလည်းရှိတယ်အသင်းတော်ကိစ္စတွေလည်းလုပ်ရတယ်အဲ့ဒါကြောင့်မင်းအတွက်ကွာအခုပေါ်လောင်ပဲရအောင်မင်းလည်းသက်သာအောင်ဆိုပြီးကိုဒီမှာနောက်ထပ်စမောလေးတယောက်ထပ်ယူလာတယ်ရမလားရမလားရဘူးသူတယောက်လို့ပြောရင်တစ်သက်လုံးသူတယောက်နဲ့ပဲမလုပ်ရမှာလေပေါင်းရမှာဟုတ်ပြီနော်အဲ့တော့ဘသူ့ကိုကျွေးမဲ့ချစ်တဲ့စိတ်လေခရစ်တော်ကိုကျွေးမဲ့ချစ်တော်စိတ်ဘုပြုတယ်လေသစ္စာရှိတယ်မှာဘသူ့ကိုကျွေးမဲ့ချစ်တော်စိတ်လေခရစ်တော်ကိုကျွေးမဲ့ချစ်တော်စိတ်ဟုတ်ပြီနော်ဒီတယောက်လို့ပြောရင်နောက်ထပ်တယောက်နဲ့တွဲလို့ရလားမရပါဘူးရလားရောက်ခရစ်တော်ကိုချစ်တဲ့ကိစ္စမှာတင်းရဲ့နိုင်ငံရေးနဲ့တွဲလို့မရတင်းရဲ့လူမျိုးရေးနဲ့တွဲလို့မရတင်းရဲ့စီးပွားရေးနဲ့တွဲလို့ဘာနဲ့မှတွဲဆက်လို့သူ့ကိုပဲလုံးလုံးချစ်ဖို့ဆိုလိုတာဘသူ့ကိုကျွေးမဲ့ချစ်တော်စိတ်လဲခရစ်တော်ကိုကျွေးမဲ့ချစ်တော်စိတ်အဲ့ဒီချစ်တဲ့စိတ်ကလွှမ်းမိုးလာရင်ကိုချစ်တဲ့လူအတွက်လှုပ်ပေးနေရရင်ပင်ပန်းနေထင်လားဒါပဲကိုချစ်တဲ့လူတယောက်အတွက်ဟုတ်လားတခုခုပေးလိုက်ရလို့ရှိရင်နစ်နာတယ်လို့ထင်လားမထင်ပါဘူးဘာစိတ်ကြောင့်ချစ်စိတ်ကအေးဖက်ဩဝါဒစာကိုဖတ်ကြည့်အေးဖက်ဩဝါဒစာအသင်းတော်အသိကောင်းတာပဲဒါပေမဲ့နောက်ထပ်နှစ်30လောက်ကြာတဲ့အခါဗျာဒိတ်ချမ်းကိုရောက်တော့ဗျာဒိတ်ချမ်းမှာအေးဖက်အသင်းတော်ပြန်ရေးတဲ့အခါလှုပ်ဆောင်ချက်တော့မပြောင်းဘူးဒါပေမဲ့ရှေးဦးစွာသောချစ်ချင်းမြတ်တာရော့ပြီဟုတင်၌အပြစ်တင်စရာရှိတယ်လို့ပြောတယ်လှုပ်ဆောင်ချက်ပြောင်းလာလို့မင်းအဲ့ဒီလူရဲ့လှုပ်ဆောင်ချက်မပြောင်းဘူးဘာပြောင်းလဲချစ်စိတ်ပြောင်းတယ်အရင်တော့ကချစ်ပြီးလို့တာနောက်ပိုင်းကျတော့မချစ်ပဲနဲ့လို့တာလုံတော့လုံနေလားလုံတော့လုံနေလားလုံနေတယ်ဘာစိတ်မရှိဘူးလေချစ်စိတ်သဘောတရားပြောပြမျိုးသမီးတယောက်နဲ့မျိုးသားတယောက်နဲ့အိမ်အောင်ချ
ဒါကြောင့်အမျိုးသားကသူ့အမျိုးသမီးရဲ့လိုအပ်ချက်အားလုံးကိုသူဖြည့်ဆည်းပေးတယ်သူတို့ကချစ်ပြီးယူထားတာငွေလိုရင်ငွေကားလိုရင်ကားအိမ်လိုရင်အိမ်ဝယ်စားလိုရင်ဝယ်စားလိုလည်းမရှိဘူးဖြည့်စွမ်းပေးတယ်ပေါင်းရင်နဲ့နှစ်တွေကြာလာတဲ့အခါဒီမျိုးသားဒီမိန်းမကိုစိတ်ကုန်ပြီရိုးအီသွားပြီနောက်ထပ်ဟိုမှာစမောလေးတယောက်တတ်ထားတာဒါပေမဲ့ဒီမိန်းမလူသမျှကိုတော့သူဖြည့်စွမ်းပေးတယ်ငွေလိုရင်ငွေကားလိုရင်ကားပိုက်ဆံလိုရင်ပိုက်ဆံဝယ်စားလိုရင်ဝယ်စားဒါပေမဲ့ဒီမိန်းမကိုချစ်တဲ့စိတ်တော့သူစီမှာမရှိတော့ဘူးဟုတ်ပြီနော်ဟိုဘက်မှာသူချစ်တဲ့စိတ်ကဟိုဘက်ရောက်နေမိန်းမကတော့လူသမျှအားလုံးတော့ဖြစ်နေလေရနေဒါပေမဲ့သူတိနေတယ်ငါ့ကိုရှာငါ့ကိုအရင်လိုချစ်တဲ့စိတ်မရှိတော့ဒီမိန်းမနေလို့ပြောလားလူလာတွေတော့မရနေဘူးလားဒီတိုင်းပဲဘုရားကလေတင်းစီကမေတ္တာမပါတဲ့လှုပ်ဆောင်ချက်တွေလုံးဝမလုပ်ချင်ဘူးအောင်အီးပြီးတော့လုပ်တဲ့အရာတွေမလုပ်ချင်ဘူးကျွန်တော်တို့ဘဝမှာလုပ်ခဲ့တာတွေရှိတယ်ဟိုမချစ်တော်လဲအောက်ငါနန်းနော်ဟိုရက်ွက်လူကြီးဖြစ်တယ်လို့မတတ်နိုင်ဘူးတဲ့ပါအောင်အီးပြီးပေါင်းနေရတာအဲ့ဒါမျိုးတွေဟုတ်ဆိုတော့အဲ့ဒါမျိုးတွေဘုရားမလုပ်ချင်ဘူးမချစ်တော်လဲအောက်ငါနန်းတွေဘုရားမလုပ်ချင်ဘူးအောင်အီးပြီးလုပ်တဲ့အရာတွေဘုရားကမလုပ်ချင်ဘူးဘာစိတ်နဲ့လုပ်တာလဲအစိမ့်နဲ့လို့တော့လေဟောပြီပြန်ပြောရပါလေမဟုတ်ဆိုတာဒီကမဟုတ်ပါဒီကမဟုတ်ပါဒီမှာကျေးဇူးတရားပညာတရားကကျေးဇူးတရားကပညာတရားကလူဟာကျေးဇူးတရားကိုခံစားရတဲ့သူကကိုယ်တိုင်ရှင်တဲ့လူဟာကိုယ်တော်ရှင်တဲ့လူဟာရှင်တယ်ပညာတရားအောက်ကလူကလုံးသမျှမှာကျေးဇူးတရားကိုခံစားရယုံကြည်သူကလုံးသမျှမှာခရစ်တော်ကိုအချင်းမဲ့ချစ်သောစိတ်ပြောင်းမည်ဟုဆိုရင်ခြင်းရှိရှင်ဘောလူကဘာစိတ်ပြောင်းမှာဆိုရင်လဲခရစ်တော်ကိုအချင်းမဲ့ချစ်သောစိတ်ပြောင်းမှာဆိုရင်အဲကျေးဇူးတော်ခံစားရယုံကြည်သူဟာဖခင်ကိုချစ်သောစိတ်နဲ့အသက်ရှင်ဖို့ဖြစ်တယ်လို့နှုတ်ကပတ်တော်ဒီရောက်စီတဲ့ဝိညာဉ်ရဲ့ကောင်းချီးဖြစ်ပါစေခရစ်တော်ဒီငါ၌ရှင်ထိုနှုတ်ကပတ်တော်ဒီသင်အသက်တာထဲမှာတည်ပါစေအာမင်ဟုတ်ပြီပြောပါလေပါလေအာမင်ဟောဆိုတာဒီဆိုတာမဟုတ်ပါဒီကမဟုတ်ပါဒီမှာပညာတရားကကျေးဇူးတရားကပညာတရားကလူကကျေးဇူးတရားကိုခံစားရယုံကြည်သူကကိုယ်တိုင်ရှင်တဲ့လူကကျိုးစားရကိုယ်တိုင်ရှင်တဲ့လူကဘာလို့လဲကျိုးစားရယေရှုခရစ်ယာန်တွေကဘယ်လောက်ကျိုးစားလဲဆိုတော့ကောင်းကင်လမ်းတော်ကျိုးစားပြီးတက်တယ်ဆိုရတာလည်းအမောပဲကောင်းကင်လမ်းကိုကျိုးစားတက်ပြီမရောက်ပါဘူးခင်ဗျာအမောလိုက်မရောက်ပါဘူးအဲ့ဒီကောင်းကင်လမ်းကိုကျိုးစားတက်ပြီဆိုတဲ့ချင်းကိုဆိုပြီးတော့ကျွန်တော်ကကြီးပြင်းလာအရွယ်ရောက်တော့လူငယ်ကျိုးစားခြင်းအသင်းကိုဆက်ဝင်ရအသက်လုံးကျိုးစားလို့မဆုံးတဲ့ခရစ်ယာန်ယုံကြည်သူဆိုတာအထဲမှာခရစ်တော်အသက်ရှင်ပေးတာသင်ဟာသင်လောကကြီးထဲမှာယုံကံကြိုးစားပြီးအသက်ရှင်ရတာမျိုးမဟုတ်ဘူးကျမ်းစာကကျင်လေတယ်မွေ့လျော်တယ်လို့ပြောတယ်အဲ့ဆိုငါ၏သားသမီးတို့သည်အမှားတရား၌ကျင်လေသည်ကိုငါကြား၍ဝမ်းမြောက်ခြင်းထက်သာ၍ဝမ်းမြောက်ခြင်းမရှိအမှားတရား၌ကျင်လေတယ်လို့ပြောတယ်အမှားတရား၌ကျင်လေပြောတယ်ထိုကောင်းသောအခြင်းတို့၌ကျင်လေရမည်အကြောင်းဘုရားသခင်သည်ငါတို့ကိုပြင်ဆင်တော်မူနှင့်ပြီကောင်းသောအခြင်းမှာကျင်လေတယ်လို့ပြောတယ်ဘုရားဝင်၌မွေ့လျော်ခြင်းရှိလို့မွေ့လျော်တယ်လို့ပြောတယ်ဟုတ်ပြီနော်အဲ့တော့ဒီသက်တာတွေမှာကြိုးစားပြီးတော့ကျမ်းစာဖတ်နေရရင်ကြိုးစားပြီးတော့ဘုရားရှိခိုးနေရရင်ကြိုးစားပြီးတော့အလှငွေထည့်နေရရင်အဲ့ဒီကြိုးစားပြီးလုပ်နေတဲ့အရာ
ရတယ်အားလုံးကအမှားအောင်ကြီးပြီးတော့ဘုရားရှိခိုးနေတဲ့လူတွေရှိတယ်နိုင်ရကြီးကြီးနဲ့ငါတို့လည်းသွားကြရရှိတယ်ဒီနေ့မှဆရာလည်းရှာရှိတာအချိန်ရရှိနေပြီအောင်ကြီးပြီးတော့ရှိခိုးနေတဲ့လူတွေရှိတယ်ကျွန်တော်ပြောမယ်နော်တရားဝင်နိုင်မွေ့လျော်တယ်ဆိုတာအဲ့ဒီလိုအောင်ကြီးပြီးရှိခိုးနေတာမဟုတ်ဘူးကျွန်တော်သမီးအထွေးဆုံးလေးကအိမ်မှာကာတွန်းနဲ့ဝတ်ကြည့်အဲ့ဒီကာတွန်းနဲ့ဝတ်ကြည့်နေတဲ့အချိန်မှာလေဘေးကစကားလာပြောရင်မကြိုက်ကျွန်တော်ကသိလို့တော်တော်ဆတ်အဲ့ဒါသမီးဘာလဲပပသူများကကြည့်နေကွာစကားလာမပြောနဲ့ကွာအာယုံပြက်တယ်သူဒီကာတွန်းနဲ့ဝတ်မှာအာယုံဆိုင်အဲ့တော့ဘုရားကိုကိုယ်ွယ်နေတဲ့ရွှေလူကစကားပြောပြောနဲ့ဘုရားရှိခိုးနေတာမဟုတ်ဘူးမကြကနာဘုရားကျောင်းမှာစကားတပြောပြောနဲ့ရှိခိုးနေလို့ရှိရင်နင်ကကြားပြီလားအေးပြောစမ်းမအောင်ပါဘူးမရှိရလေပြီအဲ့ဒါမွေးလျော်တာမဟုတ်ဘူးဒီတော့နေရာတော်တော်များများမှာနေရီမှာလဲဆိုတော့ရောက်လို့ရှိလို့ရှိရင်ဘုရားကျောင်းတွေမှာခေါင်းလောင်းနေရှိနေဆိုရောက်တဲ့ကအဲ့ဒီမှာတင်းမနေ့မိုးလေးတော့ဘုရားကျောင်းခေါင်းလောင်းတီးတယ်ခေါင်းလောင်းကျွန်တော်အိမ်ရှင်ပြောတယ်အေးဘုရားကျောင်းခေါင်းလောင်းတီးတယ်ဆရာရတယ်ဒါ first ပဲရှိသေးတယ် second ပဲမှာ coffee ဖြော်တော့ကဘဲဝါရထွက်တာဒီမှာလဲနနာရီမှာပြောရှုရတို့ရှေ့က prison worship လုပ်ထားအောင်အများနောက်ကျလို့ကောင်းအောင်အချင်းဆိုပြီးတော့စောင့်ပေးတာမဟုတ်ဘူး prison worship ဆိုတော့တကယ်ပြောတကယ်တော့ praise by worship ချီးမွမ်းခြင်းအဖြစ်ဘုရားကိုတချင်းဆိုနေတာမဟုတ်ဘူးနော်ချင်းဆိုနေတာမဟုတ်တချို့ကတချင်းဆိုတယ်လို့ထင်တဲ့လူတွေရှိတယ်ဒါကြောင့်မကြာခဏဘုရားကျောင်းမှာစတိတ်ရှိုးလို့လားဆိုတဲ့လူတွေလည်းအများကြီးရှိတယ်ကျွန်တော်တို့ဘုရားကျောင်းမှာတပင်းနိုင်နေဆိုလို့တွေအဲ့ဒါတွေမရှိဘူးဘာလို့ဆိုတော့စတိတ်ရှိုးမဟုတ်ကျွန်တော်ဘုရားကိုကိုးရတာရှင်းမရင်လည်းအားလုံးတူတူပဲအလူမထည့်ရင်လည်းအားလုံးတူတူပဲနှုတ်ကပတော့ကြားနိုင်ရင်လည်းအားလုံးအတူတူပဲဆူတောင်းရင်လည်းအားလုံးတူတူပဲအားလုံးတူတူကဘုရားကိုကိုးွယ်နေတာဒါကြောင့်မကြာခဏဘုရားကျောင်းတွေမှာဟိုရိဘခါဝင်းအတန်မျိုးနဲ့လာဆိုတဲ့လူတို့ထူးအိမ်တဲ့အတန်နဲ့လာဆိုတဲ့လူတို့မှာဇော်ဝင်းထူးအတန်နဲ့လာဆိုတဲ့လူတို့မှာယေရှုနာတော်ဘယ်လိုက်တာလဲအဲ့ဒါမဟုတ်ဘူးအဲ့ဒါစတိတ်ရှိုးတစ်ချင်းဆိုတာကျွန်တော်စတိတ်ရှိုးမဟုတ်ဘူးဇာကနာဘုရားကစတိတ်ရှိုးလုပ်တဲ့လူရှိတယ်ဆိုတော့အဲ့ဒါလွဲတယ်ဆိုတော့တကယ်တော့ဘုရားကိုအဲ့ဒီချင်းစာသားတွေမှာရေးထားတဲ့ဘုရားကိုဂုဏ်ပြုပြီးတော့ဆက်ဆူထားတဲ့စာသားတွေကိုစင်ကြင်ပြီးတော့ဘုရားကိုကိုးကွယ်နေတာအဲ့ဒါစီးထွက်လာရှေ့တရားကနေအားလုံးဘုရားကိုအော်ဟစ်ပြီးတော့ဆူတောင်းအောင်လို့တိုင်ပေးလိုက်တော့တပြိုင်တည်းအော်တာလည်းမဟုတ်ဘူးသူကအတိုင်ပေါက်လုပ်ပေးရတယ်တတိပေးရလို့ဆိုတာချီတက်ဆိုတော့မှစစ်တပ်လို့ပြောနေတာမဟုတ်ဘူးအဲ့ဒါခင်ဗျားကစာသားကိုစင်ကြင်တဲ့ကိုးကွယ်ကျွန်တော်လည်းရှင်းတယ်စာသားကိုပတ်ကြည့်တယ်တမာတရားနဲ့မကိုင်မဆုံးကျွန်တော်ပါဇက်ပိတ်တာကျိုးဘုရားတော်မှာရှိတယ်အားရပါဆိုကြယေရှုထံသို့ကျွန်တော်လာသည်ကျွန်တော်လည်းဆိုပါဇက်ပိတ်တာဘာလို့ကျွန်တော်ဘုရားတော်ကအားရပါတကဆိုပြီးအဲ့ဒီချက်လေအဲ့ဒီမှာဘုရားစကားပြောတယ်ဇောသူလေးနဲ့မင်းငါစီမရောက်သေးဘူးလားကိုရောကျွန်တော်ရောက်နေပြီရောက်တယ်20ရှိပြီအဲ့ဒါဘာဖြစ်လို့မင်းကလာနေတော့ဖြစ်နေတာလဲဒီကြာကတော့ Jesus I come လို့ပြောလူတွေအများကြီးပဲကျွန်တော် I arrive ရောက်နေပြီကိုရောဆိုကျွန်တော်ရောက်နေပြီကျွန်တော်စာသားကြည့်တယ်အမှားတရားနဲ့ကိုက်ရင်ချီးမွမ်းပြီးတော့ဘုရားကိုကိုယ်ကလည်းမကိုက်မစပ်နေတာဘုရားကိုအဲ့တော့ကြာကဒီနေ့ prison worship လို့ပြောတဲ့အခါမှာလူတွေကသူတို့နောက်ကျဝင်ရလူငယ်တွေကအချိန်ဆွဲထားပြီးတာပေါ့ချင်းလေးပါဆိုရင်အဲ့လိုမဟုတ်ဘူးဒီကောင်ပြန်ပြောအောင်ဗါလဲမဟုတ်လေမဟုတ်ဆိုတာဒီတော့ဆိုတာမဟုတ်လားမသိကမဟုတ်လားမသိပါနောက်ကညီကိုတွေနည်းနည်းလေး follow တင်လိုက်ပြေးတဲ့အတန်နည်းနည်းတိုးနေလို့ပြန်ပြောရင်ဗါလဲမဟုတ်ဒီမဟုတ်ဆိုတာဒီဆိုတာမဟုတ်လားဒီကမဟုတ်လားဒီမှာဒီတရားကယေရှုတရားကဒီတရားကလူဟာယေရှုတရားကိုခံစားရအောင်ရှိသူဟာကိုယ်တိုင်ရှင်တဲ့လူဟာကိုယ်တော်ရှင်တဲ့လူဟာဝေတော်တယ်
ကစူးစမ်းရုန်းကန်ပြီးတော့အသက်ရှင်တာကိုလိုရှင်တဲ့လူဆိုတာကဘုရားဝိနိုင်ဝိလျော်တယ်တမန်တရားမှာကျင်လေတယ်ကောင်းသောအကျင့်မှာကျင်လေဒါကြောင့်ခေါင်းလောင်းတီးပေးမှဘုရားကြောင့်လာတတ်တယ်ဆိုတာမဟုတ်ဘူးတသက်လုံးဘုရားရှိခိုးနေတာဘာမှခေါင်းလောင်းတီးပေးစရာရိုးလေးပဲကျွန်တော်တို့မြန်မာပြည်လူတွေကညနေ9 နာရီဆိုရင်ကိုရီးယားကားကြည့်ရက်ခွက်လူကြီးခေါင်းလောင်းတီးပေးစရာမလိုဘူးဥပမာကျွန်တော်ဘောလုံးပွဲကြည့်ဘယ်အချိန်လာမယ်လို့ကြော်ညာထားရင်ခေါင်းလောင်းတီးပေးစရာဒါပေမဲ့အဲ့ဒါကျတော့နောက်ကျမှစိုးရင်ရတယ်ဘုရားကတော့ရပ်ပါလေတရားဟောမိတော်ပြီပေါ့ဘယ်ဟုတ်မလဲဘောလုံးပွဲကြည့်တဲ့ကဘိုးသွေးမိရင်တော်ပြီမရှိဘူးလေအစလေးအစကြည့်ဟုတ်တယ်မလားဆိုတော့ညနေ9 နာရီထိုးကနေရက်ခွက်လူကြီးကခေါင်းလောင်းမတီးဘူးရက်ခွက်တယ်ပေါ့ဟုတ်တယ်မလားလောင်းရက်ကွက်သူရက်ကွက်သားအပေါင်းတို့ခင်ဗျာနီးစပ်ရတယ်လီဗီရှင်းရှိမှာစုဝေးကြပါရာဇဝင်တွင်တဲ့သူရဲကောင်အပိုင်း63ယနေ့ညပြပါလို့မဟုတ်ဘူးကျွန်တော်အလိုလေးရောက်တယ်ကိုနိုင်ဘုန်းကြီးရောက်တယ်အထဲကကြည့်ချင်စိတ်အဲ့တော့ခေါင်းလောင်းတီးပေးမှလာတတ်တယ်ဆိုတာမဟုတ်ဘူးယုံကြည်သူဆိုတာအပြင်ကတိုက်တွန်းမှုနဲ့သွားတာမဟုတ်အတွင်းကနှိုးဆော်ခြင်းနဲ့အာမင်အဲ့တော့ကိုယ်တိုင်ရှင်တဲ့လူကဘာလို့ လဲစူးစမ်းရတယ်ကိုလိုရှင်တဲ့လူကရှင်းတယ်ဝိလို့တယ်ဆိုတော့ဆက်နဲ့ဆွေးပြမယ်နော်ငါးကောင်ကိုရေထဲလို့ချသောအခါကြိုးစား၍ကူးလေဟုတ်လားငါးကောင်ကိုရေထဲလို့ချသောအခါကျင်လေစွာကူးလေဟုတ်လားဟုတ်တယ်အဲ့တော့ငါ့ကိုရေထဲပြချရင်အဲ့ငါကြိုးစားပြီးကူးနေတာလားကျင်လေစွာကူးတာကျင်လေစွာအဖြစ်လို့လေငါဖြစ်လို့လေငါဖြစ်တဲ့အတွက်ရေမှာကျင်လေတယ်ဒီမှာကျင်လေတယ်သူစူးစမ်းပြီးကူးနေရတာမျိုးကျွန်တော်တို့ပြချရင်လားစူးစမ်းကူးပါဟာရေးစီပဲဟုတ်လားအဲ့တော့သင်ကဘုရားသားဖြစ်သွားတာလေသူတော်ဘုရားသားဖြစ်သွားတာဒါဘုရားနဲ့ဆိုင်တဲ့အရာတွေမှာကျင်လေလာတယ်ဘုရားသားဖြစ်လို့ကောင်းသောအရာမှာကျင်လေလာတယ်ဘုရားဝင်နိုင်ဝင်လာတယ်အဲ့လိုသွားတာဘာမှမပြောရပါနဲ့ပါလေဘာဘာဆိုတာယရိကာသစ္ဆိုတာမဟုတ်လားအရေးနိကစေမဟုတ်လားပညာတရားသင်မှာကျေစုတရားပညာတရားကပြုကိုပေါ်ပြကျေစုတရားကပြုကိုဖြစ်ရှင်းပညာတရားကလူကကိုယ်ရရှိတယ်ကျေစုတရားခံစားရုံစုကကိုယ်ရရှိတယ်ကိုယ်ရရှိတဲ့လူကသူစားတာကိုယ်ရရှိတဲ့လူကရှင်းလည်ပြီးတော့ဝိတော်တယ်ဟုတ်ပြီပညာတရားအောက်ကလူကလုံသမျှမှာကြောက်စိတ်နဲ့ကြောက်ပညာတရားဥပဒေလုံးသမျှမသိနေလို့လေကြောက်ဒီလောကကြီးမှာကောင်းအောင်နေတဲ့လူတွေမရှိဘူးလားရှိတယ်ငါးပါးသီလစောင့်ထိန်နေတဲ့လူတွေမရှိဘူးလားဘာဖြစ်လို့ခမည်းကောင်းအောင်နေနေတာလဲလို့မေးရင်သေရင်ငရဲရောက်မှာကြောက်လို့ဘာစိတ်နဲ့လုပ်တာလဲကြောက်အကြီးအကျယ်လှူတဲ့လူတွေမရှိဘူးလားရှိတယ်ဘာလို့လှူတာလဲသေရင်ငရဲရောက်မှာကြောက်အပြတ်ပြောတာပြီးသားဒါနနဲ့သီလမပိုင်မင်းသေရင်သိမယ်အပြတ်ပြောတာအဲတော့ဒါနဆိုရဲလူကောင်းမှုကုသိုလ်သီလဆိုရဲစင်ကြယ်ခြင်းကြောက်နဲ့လုပ်နေရဘာစိတ်နဲ့လဲကြောက်စိတ်နဲ့ဒီကောင်းကြီးမခံစားမှကြောက်လို့ဘာကြောက်လဲကောင်းကြီးခံစားဘာစိတ်နဲ့လဲကြောက်စိတ်ကျွန်တော်အမေရိကန်ရောက်လာပြီးတဲ့အခါအမေရိကလူတွေလည်းသနာစရာကောင်းတယ်ဘာပြက်လာတဲ့တရားဆရာတွေလည်းမနေဘူးပဲနော်ဒါကလူတွေလည်းအလူခံကြတာဆရာလိုင်းကြောက်နေပြီလူအောင်မေးအဲ့တော့ဘိုင်ပြက်နေပြီကြောက်နဲ့လူတွေအများကြီးတွေ့ရတယ်ကျွန်တော်ပြောရမယ်ကျွန်တော်လူခံဖို့လာမဟုတ်ကျွန်တော်နှုတ်ကပတ်တော်ပြောစီချင်ဖို့လာမလူလည်းကတော့ဖြူချမ်းသာတင်တာပဲတခြားတော့ပါအဲ့ဒါအရေးကြီးတယ်အဲ့တော့မကြာခဏကျွန်တော်ရဲ့ဘဝမှာဗာစိတ်နဲ့လို့လေကြောက်စိတ်နောက်တစ်ခုပြောမယ်ကလေးတယောက်ကဘလာချင်းကျွန်တော်မရှင်နိုင်လို့အင်အားချင်းမရှင်နိုင်လို့ငါပြောတော့နားထောင်တော့ပဲထိုးလိုက်ဒါကြောင့် तू ကကျွန်တော်ကိုကြောက်တဲ့အတွက်နားထောင်တာနားလိုက်ပါတော့ဒီအရွယ်လေးပေါ့ဒါတော့သိနားထောင်နေတာမဟုတ်ဘူးဒီလေးကအင်အားနဲ့ကျွန်တော်အနိုင်ကျင့်ထားလို့တဖြည်းဖြည်းနဲ့ तू ကအကောင်ကြီးလာကျွန်တော်အိုသွားတယ်အဲ့အချိန်ကျရင် तू ကျွန်တော်ကြောက်ဖို့လို့သေးလားကျွန်တော်ချင်းချောက်လို့လည်းမရတော့မင်းငါလုပ်မယ်ဆိုခင်ဗျာကျုပ်ဆွဲထုတ်ပလိုက်မှာ
အဲ့တော့သူကကြောက်နဲ့နားထောင်တဲ့အတွက်အချိန်အတိုင်းတာတစ်ခုမှတော့နားထောင်တယ်ပြီးရင်နားမထောင်တော့အဲ့ဒါဘာစိတ်နဲ့နားထောင်လဲကြောက်စိတ်နဲ့နားထောင်ဒါကြောင့်တစ်ခုခုအခက်ခဲရှိပြီဟေးဆိုပြင်ဘူးတော်ထောင်ပြီးဆူတောင်းတဲ့ခရီးရည်အများကြီးပဲအဲ့ဒီအချိန်တွင်းမှာလည်းမလေးကောင်းနေတာဂတိတွေလည်းပေးတာအထက်ဘုရားခင်နောက်ဒါမျိုးမလုပ်ဘူးနော်ဒီဟာကိုဖြည့်ရှင်းပေးနောက်ဒါမျိုးမဖြစ်စေရဘူးပါညာအဲ့ဒါဘာစိတ်နဲ့သွားရလဲအဲ့တော့တကယ်တော့ကြောက်ရွံ့ခြင်းဆိုတာလူကိုဖန်ဆင်းစားမှာမပါဘူးကြာဆင်းသွားပြီးတဲ့အခါကျတော့အဖြစ်တရားရဲ့အကျိုးဆက်အနေနဲ့ပါအဲ့တော့ဘုရားခင်ဒီကြောက်တတ်သောစိတ်တော်ကိုပေးတော်မူသည်အဲ့တော့ဘုရားကလူကိုဖန်ဆင်းကြတဲ့ကရည်ရွယ်ချက်ကချစ်ဖို့ဖန်ဆင်းထားတာဟုတ်ပြီကွက်လက်ဖြစ်ကြည့်ဘုရားခင်ဒီကွက်လက်ဖြစ်တော်မူ၏ပါလေချစ်ချင်းဟုတ်ပြီနော်အဲ့တော့ကောင်းပြီကျွန်တော်ကလည်းချစ်ချင်းမြတ်တာမရှိဘူးလားရှိလားဒီဝိုက်ပုံနဲ့ချစ်လို့ရလားအဲ့ဝိုက်ပုံကြီးချစ်လားရလားမရဘူးရတော့ရှိလားရှိဘူးကိစ္စစက်ကြီးချစ်ဖို့ရပုံကျွန်တော်ရဲ့ဇနီးဖြစ်ဖြစ်သမီးဖြစ်ဖြစ်သူတို့ကျွန်တော်ချစ်မဲ့သူတို့ကကျွန်တော်ပြန်ချစ်အဲ့တော့မေတ္တာဆိုတာအကောင့်ထဲပေါ်လာတဲ့အရာသာရှိတယ်အဲကြောင့်ချစ်ချင်းမေတ္တာရှင်ဘုရားကသူချစ်ဖို့ရသူနဲ့တန်တူတဲ့လူကိုဖန်ဆင်းတယ်အာမင်ဘုရားကလူကိုချစ်မဲ့လူကဘုရားကိုပြန်ချစ်လူဘက်ကဖောက်ပြန်သွားတယ်ဘုရားဘက်ကမေတ္တာမပြောဘူးဒါကြောင့်သားတော်ယေရှုခရစ်တော်အပြင်ဒီကနေ့ကျွန်တော်တို့ကိုရွေးလို့ကျွန်တော်တို့ကိုဖခင်ချစ်မဲ့ကျွန်တော်တို့ကဖခင်ကိုပြန်ချစ်အဲ့တော့ယေရှုတရားကိုခံစားရယုံကြည်သူကဘာနဲ့အသက်ရှင်ဖို့ချစ်စိတ်နဲ့အသက်ရှင်တကယ်ယေရှုကိုကျမ်းစာတရားကလာပြီးတယ်ကိုရောပညာတိချာနာဂတိချာအချုပ်ချာပါလေဒီဘုရားခင်တော်ဘုရားကိုစိတ်လုံးချင်းမဲ့အစွမ်းတရရှိမြတ်ဉာဏ်ရှိမြတ်နဲ့ရှင်ကိုနေဆက်ဆိုင်တော်သူကိုကိုနေမြတ်ရှင်တော်အဲ့တော့ပညာ